ြစ်သိပြီမိလားသတင်းထုတ်ရှိရင်နော်ဟုတ်လားဟုတ်တယ်တို့ကြောင့်အကိုကြီးလေလူရဲကျွန်းကိုဆွဲရှိန်မျိုးလေလူရဲကျွန်းစကန်ကနေဒီနေ့ပဲပြန်အောင်လာမှာတဲ့အဲ့ဒါသူ့အကျိုးဆိုးဖို့ပွဲလောက်ကြောင်းလို့ရတယ်လေအော်အဲ့ဒါကြောင့်ကျောင်းမှာအလုပ်တွေရှုပ်နေကြအောင်ဟုတ်တယ်နင်းတဲ့အတိုင်းပဲလေတို့ကြောင့်တို့လိုနယ်ကျောင်းလေးကနေပြီးတော့လူရဲကျွန်းတယောက်ထွက်ဖို့ဆိုတာလွယ်မမလွယ်ပဲအဲ့ကိုကြီးကလူရဲကျွန်းတော့တောင်းတဲ့ကွာရထားတာတဲ့ကျမတွေကလေသူ့အချက်ပါတာကိုနုမန်းထားကြတာတဲ့အော်အဲ့ဒီကိုကြီးကတိတ်ကိုတော်မှာပဲနော်တော်ရုံနဲ့မကဘူးယူပါလဲဖြောင်းနေတယ်အမရဲ့ဟဲ့နင်ပြောတဲ့လောက်ကြီးကတော့မဟုတ်ဘူးထင်ပါရဲ့ဟာဟဲ့နင်ငါပြောတာမယုံရင်သူ့အကျိုးဆိုးဝဲနေကြရင်လိုက်ကြည့်လိုက်လေဟာနော်ကြည့်ကြည့်သေးတာပေါ့ကျေးဇူးတင်ပါတယ်ဗျညီမနာမည်ခင်နေဒီမောင်လို့ခေါ်ပါတယ်အကိုနာမည်ကကိုဆွဲရှင်မျိုးလို့ခေါ်ပါတယ်ကိုဆွဲလို့လည်းခေါ်လို့ရပါတယ်ဟဲ့ခင်သိလားအကိုကြီးဆွဲရှင်မျိုးကလေမန်လေးစစ်တပ်ကတုံးမှာတက်ရတော့မှာတဲ့ဟဲ့ဟုတ်လားခင်သူကဘာသာစံကုန်တို့ထက်တဲ့အပြင်အမှန်လေးများအိုးဟာအကိုကအရန်ကြွားပဲနော်သူ့ကိုအားကျလိုက်တာဒီနေ့စေရန်ကိုလူရဲကျွန်းဖြည့်ပြီးအမှန်များကြီးနဲ့စေချောင်းရအောင်ကြိုးစားရမယ်ကိုစားပြီလူရဲ့ကျုံကြီးငငယ်တော့ကငါတို့နဲ့စိတ်ပြေးလိုက်တန်းဆော့ရင်တောင်မှအတူတူလိုက်ဆော့ရဲ့လူကအခုတော့ဘလုံးကြီးပတ်ပြင်းနေပါရောလားဒီလိုပဲပေါ့ခင်ဗျာငါလည်းလူရဲ့ကျုံဖြစ်ချင်တာ哦ဒီလောက်တော့စူးစမ်းအောင်ပါအေးနေစူးစမ်းတော့အတိပါတငယ်ချင်းရဲ့ဒါပေမဲ့သိရမလားဆန်းဆော့လေးကျမရေတော့ view site ပေါ့ဟာနင်းဖြစ်နိုင်မလို့ငါယုံကြည်ပါတယ်စူးစမ်းတော့တငယ်ချင်းဟုတ်ပါပြီရှင်ယူရတော့ပါလားပြန်တွေ့ရဝန်ဆောင်လိုက်တာနင်တို့အမြင်တော့ငါတို့ငွေဆောင်လူရွေးစကားမှာဓမ္မုံပိတ်ရကြအောင်တတိယသွားပြီအခုလေးဓမ္မုံရွေးကြအောင်လေဟဲ့နင်ဘယ်သူတွေပါသေးလဲလောင်းဝန်းတဲ့နေရာကန်တီးမှာစောင့်နေတာဒီလိုဆိုရလဲငါတို့လူကြီးကျွန်တော်တော်တော်ဆုံးသွားရင်နော်ဒါမဲ့လေမဖုံးတဲ့နန်းကတော့တောင်ကြီးဆေးရောက်သွားတာ
နေတလာနဲ့ညချောင်းခုနလျံတွေ့လိုက်သေးတယ်နဲ့တော့တနာပိုင်ဟာသူညချောင်းနဲ့ပတ်သက်တဲ့အမတရားကလည်းလေခဲလက်ဆောင်လေးပဲရှိရှာတာဟဲ့ဟဲ့အမရာနေရနေပြူကျော်တရားမှမလို့ပြောနေမို့လားကိုယ်ခရစ်နာလည်းကြောက်တူတူတော့ကြပါရဲ့ဟာဒါမဲ့ကိုရာခုတီကိုရေးအောင်ပေါ်မလာသေးဘူးတကယ်လို့ဒီကိစ္စရဲ့တာထားငါတို့ဟိုညက်ကိုကဲဒီမှာသွားဖွင့်ရအောင်哦古瑞他你嘛你嘛看你的嘛喏是这样来的不等一下你说表姐以为等一下你也打都你的叫你啊路也就够了啊够了你嘛也等一下你吧都你啊我想路也就是看嘛看给家里哦阿龙路也就你呗哦你嘛够了是这样来你嘛都路也就你အခုတေးရောက်လာတဲ့လူတွေကြောင့်တွေ့ဟောလေဖရက်ရှာဝက်ကန်လုပ်ပေးဖို့ရှိရဲအဲ့ကြမှတ်တယ်မလေးဟုတ်ကွာပရီဒီကယ်တောင်းအောင်မလို့နောက်ကျနေမှာဆိုလို့တောင်းရမယ်နော်ခေမနေ့ကတွေ့ရင်နေစင်ညာချောလာပဲနော်အဟမ်ယူရအမရဲ့လူတွေကြောင့်ရရရတော့သူနဲ့မဖြစ်ဘူးနော်ဘာလို့မဖြစ်တာလဲဟာโอ้ละซัดตะดอกเคอ่ะตะเนยอ่ะสิเนี่ยเอาตบจ่าเนี่ยอูอ๋อตะเกร่อเลยเคลูยจนผิดลาดายอเสจ่องยาลาดาโรอ่ะกูเซ้โหฉิบิตวาเกราซาเกราอืมคิกะตะเกร่อสิกุยินซันลาเบเนาะสิกุบ่ห่อเบละตุ่ยมะลุเคดีโอยောက်เนี่ยบ่ตัวอ่ะรอดีจ่องนี่เบติบ่มะเลฮะดาใบแมดีโลเน่เบปี้มิตวาเจินอูอ๋อคิกะเลยเวกะนี่จ่าตุเน่ตุ่ยมาลิอะนี่จ่ายังคินตองสกาลิบาลิเปาะซาลองยีซาปีซะเล่ลุยาเรOkay. Hey, sajidi aja ji. Impression freshers that address communicate skill. My strawberry na kwa la.ဆွေရှိမျိုးနဲ့ဟိုစီနီယာမအတွင်းနေကြရလားဟုတ်လားမသိဘူးလေသူတို့နေရာကိုခဏခဏတူတူတွေးမိနေရငါလည်းတွေးလိုက်တယ်တွေးနေပြီထင်တယ်ဟိုတလောအဖွင့်ပြောမယ်ဆိုရလဲအဲ့မှလားမသိဘူးနော嘿可以别动嘛嘞
့ခင်ဘာလို့ဒီလိုကြီးမိုင်နေရလဲမနေ့ကကိုစွဲဝဲကမ်းမှာကောင်မလေးတောင်တွေ့ပြီးခိုင်လို့ဖြစ်နေရနော်တကယ်ဆိုရင်လေခင်ယူမိုက်ခဲ့တာပါခင်လူတယောက်ကိုဒီလောက်ထိဆက်ဆက်လက်လက်မချစ်ခဲ့တယ်မလားဟင်ကိုမေးလိုက်တော့မယ်ဒါမဲ့လေမေးနိုင်မှမထင်ဘူးခင်ကလည်းအဲ့ဒါကိုစွဲချစ်သူဟုတ်ချင်မှာဟုတ်မှာလေတကယ်လို့ခင်ရဲ့ကိုစွဲမှာချစ်သူရှိနေပြီဆိုတော့မှပဲတတ်နိုင်မလဲဒါမဲ့ဒီနေ့နေ့တော့ခင်မေးသွားနိုင်မှာပါညိုလေးရပါပဲအရဆလိုက်တော့ကိုစဲဒီလိုနဲ့ပဲခင်ရဲ့မျောလင်းချက်လေးရောက်ဆောင်သွားတော့မှာလားဘာပဲဖြစ်ဖြစ်ပါကိုစဲကခင်ရဲ့ဘဝကိုနမ်းမှန်ပြပေးခဲ့သူတယောက်အဖြစ်ခင်အမြဲအမတ်ရနေမိပါပကိုစွဲကိုခေကိုမေးစရာတစ်ခုရှိတယ်ဟိုတရကခေကိုစကားပြောနေရဲ့ရှင်ညာမနဲ့အထင်လဲသွားလိုက်ခေလို့ခေကိုအဲ့လိုဖြစ်စေခဲ့မိရဲ့ဆိုလို့ရှိရင်ကိုတောင်းပန်ပါတယ်နော်အဲ့တော့အဲ့ဒီတော့ကိုခေကိုပြောဖို့အတွက်စကားတစ်ခုရှိနေခဲ့တာအဲ့ဒါဘယ်လိုပြောရမလဲဆိုတော့ကိုခေကိုချစ်တယ်ရှင်တကယ်တော့အမှန်တိုင်းပြောရရင်ကိုခေကိုစားတွေ့တဲ့အချိန်အစပြီးစိတ်ဝင်စားနေခဲ့တာပါစင်ပြေးလားစတဲ့မိရဲ့ချိန်အားစလို့ခေကကိုယ့်ရဲ့တွင်ထဲမှာပဲအမြဲနေရယူနေခဲ့တာနောက်ပြီးခေကိုကြောင်းမှပြန်တွေ့လိုက်ရတော့ကိုရန်ဝတ်တာတော့ခဲ့တာပြီးတော့လေခေကလည်းကိုယ့်ကိုသဘောကျနေရဆိုတာသိလိုက်ရတဲ့အချိန်မှာကိုယ့်ရင်ထဲကကြည်နူးမှုရပြောမပြနိုင်လောက်အောင်ပဲခေဟိုနေရာတော့ခေကိုဖွံ့ဖြိုးကြိုးစားခဲ့ပေမဲ့ခေကအထင်လဲသားတဲ့အတွက်ကိုခွင့်မရခဲ့ဘူးလေခင်ဗျာဖြစ်တာလေသူထွက်သွားတွေးလိုက်တယ်နော်ဘယ်လိုထွက်သွားလဲဒါပေမဲ့ဒီနေ့ခေတငယ်ချင်းတွေကကိုကြီးနဲ့ကိုခေကိုဖွံ့ဖြိုးခွင့်ရပြီလေရင်တော့လှောင်ပုံးနေတော့ပဲနဲ့ကိုခုခွင့်ပြောလိုက်တော့မယ်ကိုခက်ကိုအရင်ချစ်တယ်တကယ်လားရေတကယ်ပေါ့ဗျာဒီကလေအများကြီးချစ်ပါရဲ့ရှင်ဒါဆိုရင်ကိုခက်ကိုဒီပန်းကြီးလေးလက်ဆောင်ပေးမယ်ဆိုခက်ကိုအစီအစဉ်လိုက်
Yes, oh, yeah, boy.